သင်ဟာတီမွန်စလေယာ series ကိုအစအဆုံးကြည့်ပြီးပြီမလို့ကိုဖန်စစ်တယောက်လို့ထင်နေပြီလားဒါပေမဲ့စာရေးသူကိုယ်တိုင်က anime series ထဲမှာထည့်မပြောပဲလျှို့ဝှက်ထားတဲ့အချက်လက်တွေအများကြီးရှိနေသေးတယ်ဆိုတာရောသိပါသလားထန်ဂျီရိုရဲ့မူလဒီဇိုင်းဟာအခုလိုကျင်နာတတ်တဲ့ပုံစံမဟုတ်ပဲတကယ်ကို dark sun နဲ့လက်စားချေလူသက်သမားပုံစံမျိုးဖြစ်ခဲ့တာတော့အမြဲတမ်းမျက်နှာဖုံးဆွတ်ထားတဲ့ယူရိုကိုတာကီရဲ့မျက်နှာဖုံးအောက်ကတကယ်ရုပ်သွင်းအမှန်ကဘလို့လဲဆိုတာမျိုးတွေအန်မဲထဲမှာမြင်ခဲ့ရတဲ့မူဆန်ရဲ့ဇနီးနဲ့သမီးလေးကိုမှတ်မိလားအဲ့ဒါကမူဆန်ရဲ့သမီးအရင်မဟုတ်တယ်လို့မူဆန်ကသူတို့ကိုအသုံးချပြရနဲ့ရဆက်တပ်ပစ်ခဲ့တယ်ဆိုတာရောသိပါသလားဒီနေ့မှာတော့ဒီမွန်စလေယာပရိသတ်တွေလုံးဝလက်လွတ်မခံတဲ့နဲ့ series ထဲမှာမပါဝင်ခဲ့တဲ့လျှို့ဝှက်ချက်ပေါင်း30ကိုအသေးစိတ်စုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအချက်တွေကိုသိပြီးသွားရင်တော့သင်ဟာတကယ်ဒီမွန်စလေယာဖန်အစစ်အမှန်ဖြစ်သွားပါလိမ့်မယ်ကဲဘာတွေများဖြစ်မလဲဆိုတာအတူတူကြည့်လိုက်ရအောင်ဆန်နစ်စုထန်ဂျီရိုအီနိုစုကဲနဲ့တန်ကန်တို့မှာသူတို့ကိုယ်ပိုင် D1 တစ်ခုရှိရဲဆိုတာသင်သိပါသလားဟုတ်ပါတယ်သင်ကြားတာမမှားပါဘူးမန်ကအပိုခန်းတစ်ခန်းမှာသူတို့က Stylist Crafty Democracy လို့ခေါ်တဲ့ D1 တစ်ခုကိုဖွဲ့စည်းခဲ့ပါတယ်။နိုစုကဲဟာ Sword Art Online က Kirito နဲ့အတန်တရုပ်ဆောင်တူညီပါတယ်။သူတို့ရဲ့အတန်တရုပ်ဆောင်ကတော့မာစုအိုကာယိုရှိစုကုပဲဖြစ်ပါတယ်။မူအီချီရိုတိုကီတိုဟာအပါမွန်ဝန်ဖြစ်တဲ့ကိုကုရှိဖိုရဲ့မျိုးဆက်ဖြစ်ပါတယ်။သူကတိတ်တန်မှာပေါ်မပေါက်ပေမဲ့တခြားဘယ်ဟာရှူရာမှမလုံနိုင်ခဲ့တဲ့အရာတစ်ခုကိုတိုကီတိုကအောင်မြင်စွာလုံနိုင်ခဲ့ပါတယ်။သူဟာအပါရန်ဒရယ်ကီစုကီအထက်အဆင့်စနစ်ကီစုကီတကောင်ကိုဘသူ့ကူညီမှမပါပဲတယောက်တည်းအနာယူနိုင်ခဲ့တာပါဒါပေမဲ့တန်ဂျီရိုအမြဲတမ်းပန်ထားလေးရှိတဲ့ထွက်ပြူလာတဲ့နေမင်း Rising Sun နကက်ဟာတရုတ်နဲ့ဂျပန်မှာတော့တကယ်တမ်းစင်စာဖြတ်ခံထားရပါတယ်တန်ဂျီရိုဆိုတဲ့နာမည်မှာမိသွေးလို့အတိတ်ပဲရတဲ့ထန်းဆိုတဲ့ကန်ကြီးစလုံးပါဝင်ပါတယ်။သူကဒီမွန်စလေယာတယောက်ဖြစ်မလားခင်မိသွေးရောက်တဲ့သူဖြစ်စတင်ခဲ့တာမို့ဒါကအရှမ်းကိုလိုက်ဖက်ညီလာပါတယ်။ဟာရှီရာဆိုတဲ့စကလုံးကိုဂျပန်လိုရေးတဲ့အခါစာလုံးဆွဲချက်9ချက်နဲ့ရေးရပါတယ်။ဒါကဇလန်စတင်ချိန်မှာရှိနေတဲ့ဟာရှီရာအရေးအတွက်နဲ့ကိုက်ညီနေပါတယ်။ဒီမွန်စလေယာရေးသားသူခိုယိုဟာရိုကိုတိုကဲဟာတန်ကန်ဦးစီကိုစတင်ပုံဖော်တော့ကမန်ကာထဲမှာနောက်ဆုံးထွက်ပေါ်လာတဲ့ပုံစံနဲ့မတူပဲတမျိုးတစ်ပါးသာစိတ်ကူးထားခဲ့တာပါမူလတန်ကန်ကအများကြီးပိုပိန်ပြီးကြွက်သားသိမ်းမရှိပါဘူးသူကနေလောင်တာကာကွယ်ဖို့လက်ရှည်တွေဝတ်ဆင်ထားပြီးမျက်နှာကိုလည်းပတ်တီးတွေနဲ့ဖုံးအုပ်ထားပါတယ်သင်ရောဘယ်ဒီဇိုင်းကိုပိုသဘောကျလဲဇလန်ထက်ကတချို့စက်ကောင်တွေမှာတော်တော်လေးထူးခြားတဲ့စပင်ရောင်တွေရှိကြပါတယ်ဥပမာရန်ကိုကူမှာအနီနဲ့အဝါရောင်စပင်ရှိပြီးမစ်ဆူရီမှာပန်းရောင်နဲ့အစိမ်းရောင်စပင်ရှိတာမျိုးပါဒီမွန်စလေယာထဲမှာအဲ့လိုဖြစ်ရတဲ့အကြောင်းရင်းကတော့သူတို့ရဲ့စားတောက်မှုပုံစံတွေကြောင့်ပါပဲဥပမာအပြင်မစ်ဆူရီရဲ့စပင်ရောင်ကသူမဆာကူရာမိုချီတွေကိုအများကြီးစားခဲ့လို့ဖြစ်တာပါရန်ကိုကူရဲ့အခြေအနေမှာတော့သူပိုးပေးတွေကတမ်ပူရာတွေကိုအများကြီးစားခဲ့ကြလို့ဒီစပင်အရောင်ကိုအမွေရခဲ့တာဖြစ်ပါတယ်လီဟာရှီရာစာနဲမီဟာကီဘိုစုကြည့်မူဆန်နဲ့မထင်မှတ်ထားတဲ့တူညီမှုတစ်ခုရှိနေပါတယ်။စာနဲမီကသူ့ကိုမူဆန်နဲ့နိုင်ရှင်နာကိုသဘောကျမှာမဟုတ်ပေမဲ့သူတို့ညောက်လုံးကအရက်9ပေ10လက်မခွဲနဲ့ကိုအလေးချိန်165ပေါင်အတိအကျတူညီနေကြပါတယ်။ဆက်ပြောရရင်ဂရိုမင်းတယောက်အမြဲတမ်းငိုနေတတ်တာကိုသင်တတိထားမိမှာပါ။မိဘတွေကိုဆုံးရှုံးရတာမျက်စိကွယ်သွားတာကနေစလို့နတ်ဆိုးတွေရဲ့တိုက်ခိုက်ခံရတာထိသူ့ဘဝမှာနာကျင်မှုများစွာကိုကြုံတွေ့ခဲ့ရပါတယ်။ဒါပေမဲ့ဒါကသူ့မျက်နှာပေါ်မှာမျက်ရည်တွေစီးကျနေတာကိုမကြာခဏတွေ့ရတဲ့တခုတည်းသောအကြောင်းရင်းတော့မဟုတ်ပါဘူး။အကြောင်းပြချက်တသေးလေးရှိတာနဲ့ကိုငိုတက်ပါတယ်။တကယ်ပြောတာပါ။အခန်းလေးနည်းနည်းရှုပ်ပွားနေတာမျိုးကတော့သူ့ကိုငိုစေနိုင်ပါတယ်။အတိအလင်းမဖော်ပြထားပေမဲ့မူဆန်နဲ့ဂါဂါယာတို့ဟာဆွေမျိုးတော်ဆက်ကြောင်းမန်ကာကတီးတီးတတာကိုအရှိန်မွက်ပြထားပါတယ်။ဂါဂါယာကသူ့ရဲ့သွေးသားထဲကနေနတ်ဆိုးတကောင်ပေါ်ထွက်လာခဲ့တဲ့အတွက်သူ့ရဲ့မျိုးရိုးဟာကျင်းစာသိမ့်ခဲ့တာလို့ပြောခဲ့ပါတယ်။အဲ့ဒီနတ်ဆိုးကမူလအစနတ်ဆိုးဖြစ်ပြီးပထမဆုံးသောနတ်ဆိုးလို့အတိတ်ပဲရပါတယ်။မူဆန်ဟာပထမဆုံးနတ်ဆိုးဖြစ်တယ်ဆိုတာလူသိများတဲ့အတွက်မူဆန်ကဥပူယာရှိကီမျိုးရိုးကနေဆင်းသက်လာတယ်ဆိုတာပြောစရာမလိုတော့ပါဘူး။မိုက်ကယ်ဂျက်ဆင်လို့လည်းလူသိများတဲ့မူဆန်ဟာဒီမွန်စလေယာမှာလူမှုအများဆုံးစက်ကောင်ဖြစ်ပါတယ်။အန်မန်ဆက်လန်ရှေ့ဆက်သွားတာနဲ့မျှထန်ဂျီရိုမူလကတန်ရာရလို့ဖြစ်လာတဲ့အမာယုတ်ဟာနောက်ပိုင်းမှာဒီမွန်စလေယာအမှတ်သားဖြစ်ပြောင်းလဲသွားတာကိုသင်တတိထားမိပါသလား။ထန်ဂျီရိုကလူတွေကိုကောင်းတဲ့ဘလောက်တောင်ဝင်တိုက်လို့ရှိလဲဆိုတာသင်တတိထားမိမှာပါ။ဒါကများသောအားဖြင့်ဟာသသဘောမျိုးဖြစ်ပေမဲ့သူ့ရဲ့မာကျောတဲ့နဖူးကတကယ်တော့သူ့အမေစီကနေအမွေရထားတဲ့ဝိသေသလက္ခဏာတစ်ခုဖြစ်ပါတယ်။
သူ့အမေဟာတောဝက်တကောင်ကိုတောင်ခေါင်းနဲ့တိုက်ပြီးအနာယူခဲ့တယ်လို့ဖော်ပြထားပါတယ်။မစ္စတာဥရိုကိုတာကီရဲ့အနံ့ခံနိုင်စွမ်းကလည်းတန်ဂျီရိုရဲ့အနံ့ခံနိုင်စွမ်းနဲ့အဆင့်တူညီပါတယ်။ဒီမွန်စလီယာရဲ့စာရေးဆရာဖြစ်သူခိုယိုဟာရိုတိုကိုတဲရဲ့လိန်အမျိုးအစားကိုခုချိန်နေထုတ်ဖော်ပြောထားခြင်းမရှိသေးပါဘူး။သို့ပေမဲ့အမျိုးသမီးဖြစ်မယ်လို့တော့ယုံကြည်ရပါတယ်။ဒုတိယကြိမ်ဒီမွန်စလီယာလူကြိုက်အများဆုံးမဲပေးရွေးချယ်မှုမှာဆန်နစ်ဆူကပထမနေရာရရှိခဲ့ပါတယ်။တချို့သောဒီမွန်စလီယာတွေရဲ့ခန္ဓာကိုယ်နေရာတနေရာရာမှာအမှတ်သားတစ်ခုရှိတတ်ပါတယ်။ဥပမာထန်ဂျီရိုရဲ့နဖူးပေါ်ကရှိနေတာမျိုးပါ။ဒီအမှတ်သားကပိုင်ရှင်ကိုမယုံနိုင်လောက်အောင်များပြားလှတဲ့စွမ်းအားတွေကိုပေးစွမ်းနိုင်ပါတယ်။သို့ပေမဲ့အဲ့ဒီအတွက်ပေးဆက်ရမှုတော့ရှိပါတယ်။ဒီအမှတ်သားပါတဲ့ဒီမွန်စလီယာတွေဟာအသက်25နှစ်ထက်ပိုမနေရပါဘူး။ဂျိုရီချီဟာမှတ်တမ်းတင်ထားသလောက်အမှတ်သားပါတဲ့ပထမဆုံးသောဒီမွန်စလီယာလည်းဖြစ်ပါတယ်။ဂယူတာရိုရဲ့ခါကဘာလို့တလောက်သေးသွက်နေရတာလဲဆိုတာသင်တွေးဖို့ပါသလား။အကြောင်းကတော့သူလူသားဘဝတုန်းကဆင်းရဲပြီးအိမ်ရမဲ့ဖြစ်ခဲ့တဲ့အတွက်အမြဲတမ်းစာလောင်မှုတ်သိမ့်နေကြရလို့ပါ။သူစာလောင်လာတဲ့အခါကြွက်တွေနဲ့အင်းဆက်တွေကိုတောင်စားခဲ့ရပါတယ်။ရှင်နိုဘူဟာသူ့ရဲ့ဒီမွန်စလီယာအမှတ်သားကိုဘယ်တုန်းကမှမရခဲ့ပါဘူး။အကြောင်းကတော့အရန်ကိုတီးကြတဲ့အခြေအနေတွေကိုပြည့်မီဖို့လိုအပ်ပါတယ်။ဒီမွန်စလီယာတွေဟာအသက်အန္တရာယ်ရှိတဲ့နှလုံးခုန်နှုန်းတစ်မိနစ်ကိုအချက်200 ppm ကိုခံနိုင်ရင်ရှိရမယ့်ပြင်ခန္ဓာကိုယ်ပူချိန် Fahrenheit 102.2 ဒီဂရီရှိရပါမယ်။နှက်ဆိုးတစ်ကောင်ရဲ့ခေါင်းကိုယ်တော့မဖြတ်နိုင်တဲ့အားအနည်းဆုံးဒီမွန်စလီယာဖြစ်လူသိများတာမို့မရတာကမထူးဆန်းနေပါဘူး။ကာကာယာဥပူယာရှိကီဟာဒီမွန်စလီယာအဖွဲ့အစည်းရဲ့69ဆက်မြောက်ခေါင်းဆောင်ဖြစ်ပါတယ်။တောက်ကြည့်ခြင်းအပြင်ဒီမွန်စလီယာအဖွဲ့အစည်းဟာဘလောက်ကြာအောင်လေပတ်နေခဲ့ပြီလဲဆိုတာကိုကောင်းကောင်းနားလည်သဘောပေါက်နိုင်ပါတယ်။အာခါဆာဟာအမျိုးသမီးတွေကိုစားဖို့ဖြစ်စေတတ်ဖို့ဖြစ်စေညှင်းဆန်တဲ့စနစ်ကီစုကီထဲကတကောင်နဲ့တော့နှက်ဆိုးဖြစ်ပါတယ်။မူဆန်ကသူ့ကိုရန်သဘောကျတဲ့ရလက်နေနဲ့သူ့ရဲ့မူဝါဒတွေအတိုင်းဆက်လက်ခွင့်ပေးထားတာဖြစ်ပါတယ်။ပြီးတော့မူကန်ရထားရဲ့အဓိကဖီလင်ဖြစ်တဲ့အမှုဟာလူတွေကိုသူတို့ရဲ့အိမ်မက်တွေထဲမှာ1600ဖန်းနဲ့တိုက်ခိုက်ရေးနီးလန်းတွေကိုအဓိကအသုံးပြုပါတယ်။သူ့နာမည်ကတီစွမ်းရည်တွေကိုပြီးပြည့်စုံစွာထင်ဟပ်နေပြီးသူ့နာမည်မှာပါတဲ့အန်ဆိုတဲ့ကန်ကြီးကအိမ်မက်ဆိုမှတ်ခြင်းလို့အတိတ်ပဲရပြီးမူဆိုတဲ့စလုံးကတော့အိမ်မက်တော့မဟုတ်ယူပါယုံလို့အတိတ်ပဲရပါတယ်။တာမာယိုရဲ့အတန်တရုပ်ဆောင်မာယာဆာကာမိုတိုဟာဒီမွန်စလီယာဖွဲ့တွေကနောက်ထပ်တန်တရုပ်ဆောင်တအူးနဲ့လက်ထပ်ထားပါတယ်။အဲ့ဒီအတန်တရုပ်ဆောင်ကတော့ကန်နီချီဆူဆူမူရာပဲဖြစ်ပါတယ်။ဆူဆူမူရာဟာဟာရှိရာတအူးဖြစ်တဲ့အိုဘာနိုင်အီကိုရိုနေရာမှာအတန်တရုပ်ဆောင်ထားတာပါ။နတ်ဆိုးတွေကလူတွေစားတဲ့အစားအစာကိုစားလို့မရဘူးဆိုတာသင်သိပါသလား။တကယ်ကိုလုံးဝစားလို့မရတာပါ။အဲ့ဒီစားစာကနေသူတို့လိုအပ်တဲ့အာဟာရကိုမရနိုင်ုံတင်မကဘူး။စားဖို့ကြိုးစားရင်ကိုသူတို့အန်ကြပါတယ်။တန်ကန်ဟာတခြားဒီမွန်စလီယာတွေလိုတအိမ်ထဲမှာထိထားမဲ့အစားသူ့တားတွေကိုအဝတ်နဲ့ပတ်ထားတာကိုသင်တတိထားမိပါပါ။ဒါကထန်ဂျီရိုရဲ့အဆက်မောင်းနဲ့နီးပါးလောက်တူညီနေတဲ့သူ့တားတွေရဲ့ကြီးမားလာတဲ့အရွယ်စားတွေကြောင့်ပဲဖြစ်ပါတယ်။သူတို့မှာပောက်ကွဲနိုင်တဲ့စွမ်းအားတွေလည်းပါဝင်တာကြောင့်သူကအဝတ်နဲ့ပတ်ထားရတာပါ။လူတော်တော်များများတတိမထားမိကြတဲ့အသေးစိတ်ချက်လက်တစ်ခုကတော့ဒီမွန်စလီယာအန်မဲစီဇန်2မှာတန်ကန်ရဲ့ကြွက်သားပြည့်နဲ့ကြွက်လေးတွေမှာ10မိုင်ထွက်လာတဲ့အခန်းတစ်ခုရှိတာပါပဲ။တော်တော်လေးရှိဖို့ကောင်းပါတယ်။ဘဲနဲ့ကြောင့်ကြွက်တွေကပါပလကြီးတွေနဲ့ဆိုတော့ surprise ပါပဲ။ဟုတ်ကဲ့ပါရှင်။ဒါကတော့လူတွေတော်တော်များများမသိကြသေးတဲ့ဒီမွန်စလီယာတွေထဲကအန်မဲ character တွေရဲ့အကြောင်းတွေပဲဖြစ်ပါရဲ့ရှင်။ကဲပရိသတ်ကြီးရဲ့အခုလိုဗီဒီယိုမျိုးလေးသဘောကျရဲဆိုရင်တော့ဗီဒီယိုလေးကို like channel လေးကို subscribe လုပ်ခဲ့ပါရှင်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်နော်